မန်စတီကစပါနဲ့ပွဲချက်စင်ခွတန်ကိုကျော်ဖြတ်ခဲ့ပြီးဦးဆောင်သူနေရာကိုပြန်လည်သိမ်းပိုက်လိုက်ပါတယ်။စတာလင်အဂွဲရိုမာရက်စတိုကိုတိုက်စစ်မှကစားခဲ့ပြီးစပါကထုံးစံအတိုင်းဟာရီကင်းကိုဗဟုပြုကတိုက်စစ်ကိုပုံမှောက်ခဲ့ပါတယ်။ဒါပေမဲ့အခွင့်အရေးတွေအသုံးမချနိုင်ခဲ့လို့အငြင်းခံခဲ့ရပါတယ်။မန်စတီအတွက်တလုံးတည်းသောအနိုင်ကိုမာရက်စ်ကသွင်းပေးခဲ့တာဖြစ်ပါတယ်။မန်စတီကပရီးမီးယားလိမှာအိမ်မက်တွေဆက်လက်လှပနေပြီးလီဗာပူးချက်စီတို့နဲ့ချန်ပီယံတိုက်ပွဲမှာအသာယူထားဆက်ဖြစ်ပါတယ်။ဒါအပြင်ခန်းစစ်က6ပွဲဆက်ဂိုးမပေးခဲ့ရလို့ပိုပြီးကျဉ်နေစရာကောင်းခဲ့ပါတယ်။အခုပွဲမှာလည်းမန်စတီကိုသမားအီဒါဆန်ကလက်စွမ်းပြပြီးမန်စတီကိုပရီးမီးယားလိမှာ16ပွဲဆက်ရှုံးပွဲမရှိအောင်ဆုံးဖြတ်ရအောင်မှအဓိကနေရာကပါဝင်ခဲ့ပါတယ်။